Eagle double G. Eagle double G. Okay ကျွန်တော်ဒီ tutorial မှာဆိုလို့ရှိရင်ဒီ switch 2နဲ့ဒီကျွန်တော် switch 4ကြားထဲမှာကျွန်တော် layer 3 Etherchannel တခုဖန်နေမယ်ပြီးတော့ IP တွေပေးမယ်ပြီးတော့ကျွန်တော် VLAN တွေဆောက်ပြီးတော့ဒီကျွန်တော်ဒီ PC ကနေပြီးတော့ပင်းကြည့်မှာပေါ့ Okay အရင် tutorial မှာကျွန်တော်လုပ်ခဲ့တဲ့configuration တွေရှိရ to show Etherchannel summary Okay ဒါဆိုရင်ဒီမှာကျွန်တော်တို့ဗာလဲဆိုရင် channel group 1 2ရှိမယ်တို့ဒီအားလုံးအသုံးပြုနေရအားလုံးဒီ app ဖြစ်နေရဘာ error မှမရှိဘူးဒါဆိုကျွန်တော်ဒီမှာ E1/0 နဲ့ E1/1 ပေါ့နော်အဲ့ဒီ interface နှစ်ခုကိုဗာလဲဆိုရင် layer 3 Etherchannel ပြဆောက်မယ် Okay layer 3 Etherchannel ပြဆောက်မယ်ဆိုရင်ကျွန်တော် layer 3ဆိုပြီးသုံးလိုက်ပြီးဖြစ်တဲ့အထက်အကြောင်းဘာလဲဆိုရင် IP ပေးပြီးတော့သုံးမှာဖြစ်တယ် IP ပေးပြီးတော့သုံးမှာဖြစ်တဲ့အတွက်ကြောင့်မို့ကျွန်တော်တို့ဒီအရင်ဆုံးဘာလုပ်ရမလဲဆိုရင်အဲ့ဒီ interface ကိုကျွန်တော်တို့ layer 2မဟုတ်ပါဘူးဆိုတော့ပြောရမယ်ဒါကကျွန်တော်ဘာမှအထူးဆန်းရင်မဟုတ်ဘူးကျွန်တော် multi layer switch သုံးလို့ရှိရင်ကျွန်တော်တို့က IP ပေးခြင်းတဲ့ interface ကိုကျွန်တော်တို့ဗာပြောလို့ရှိရဲဆိုရင် no switch port လို့ကျွန်တော်ပြောလို့ရှိရဲဒါကြောင့်မလို့ဒီကျွန်တော် Etherchannel ဆောက်တဲ့အခါမှာကျွန်တော် layer 3 Etherchannel ဆောက်မယ်ဆိုရင်ကျွန်တော်ပထမဆုံးအနေနဲ့လုပ်ရမယ့်အဆင့်ဒီ E1/0 နဲ့ E1/1 ဒီကျွန်တော်တို့ဒီ layer 2ပေါ်မဟုတ်ပါဘူးဆိုတော့ကျွန်တော်စပြီးတော့ပြောရမယ်ဒါဆိုကျွန်တော် range နဲ့တွားလိုက်မယ်အဲ့တော့ interface တစ်ခုချင်းစီဝင်ပြီး configuration လုပ်နေကြာမှာဖြစ်တဲ့ကြောင့်မလို့ range နဲ့တွားလိုက်မယ် Okay range နဲ့တွားပြီးကျွန်တော်တို့ဒီဗာပြောလိုက်မယ်ဆိုရင် no switch port sorryပြောချင်တဲ့အဓိပ္ပာယ်ဒီ port ကိုကျွန်တော်တို့ဒီ switch port အနေနဲ့သုံးမှာမဟုတ်ဘူးသူ့ကိုကျွန်တော် IP ပေးသုံးမှာလို့ပြောလိုက်တယ် Okay ပြီးသွားရင်ကျွန်တော်တို့ဒီလုံးနေကြတဲ့အတိုင်းဘာလုပ်မလဲဆိုရင် channel protocol စာရေးမယ်ဒါမှကျွန်တော်တို့ဘာသုံးမလဲဆိုရင် NACP ကိုပဲထပ်သုံးလိုက်မယ်ကျွန်တော်ဒီ channel group ကိုတော့ကျွန်တော်ဗာလဲဆိုလို့ရှိရင်ကျွန်တော် switch 4နဲ့ဖြစ်တဲ့ကြောင့်ကျွန်တော်ဒီ channel group ကို4ဆိုပြီးသုံးလိုက်မယ်1နဲ့2နဲ့ကျွန်တော်သုံးလို့မရတယ်ဘာလို့ဆိုကျွန်တော်ဒီမှာသုံးခဲ့ပြီးပါပြီဖြစ်တဲ့ကြောင့်မလို့ဒါကြောင့်မို့1နဲ့2မဟုတ်တဲ့ data ကျွန်တော်တခြားတစ်ခုပေးမယ်မှတ်မိလျောင်ကျွန်တော်တို့က channel 4လို့ group 4လို့ပေးလိုက်မယ်မဟုတ်ဒီကျွန်တော်တို့ NACP နဲ့ပတ်သက်တဲ့မှုကျွန်တော်ဗာလဲဆိုလို့ရှိရင်passive Okay ကျွန်တော် active ပေးလိုက်မယ်နော်အဲကျွန်တော်တို့ to show MBI ဒီနဲ့ကြည့်လို့ရှိရင်ဒီမှာဒီကျွန်တော်ဒီ port channel 4ဒီ down ဖြစ်နေမယ်။ဘာကြောင့်လဲဆိုရင်ဒီဘက်မှာ configuration မလုပ်ရသေးလို့ကျွန်တော် configuration လုပ်မယ်။ to show sorry IND range ဒီကျွန်တော်ဗာလဲဆိုရင် E0/0 နဲ့ 0/1 ကိုကျွန်တော်ဒီ invoice ဘာပြောပြရမယ်ဆိုရင်သူ့ level ကျွန်တော်ဒီဒါ switch port အနေနဲ့သုံးမှာမဟုတ်ပါဘူးဆိုတော့ပြောပြရမယ်။ channel protocol ဒီ NACP channel group ဒီ4ကျွန်တော်2နေကြမလို့ဟိုဘက်ဒီဘက်နဲ့2နေကြပါဒီဘက်မှာကျွန်တော်တို့က okay 4မဟုတ်ပဲကျွန်တော်5ပေးလိုက်မယ်ဗျာဒါလည်းရတယ်ဟုတ်ဒီပါလဲဆိုရှင်ဟုတ်ဟိုမှာ active ပေးထားတယ်ဒီဘက်မှာကျွန်တော်ဗာလဲဆိုရင် passive Okay ခဏဆောင်ရင်ကျွန်တော်တို့ log တွေတက်လာလိမ့်မယ်Okay ဒီမှာဆိုရင်ကျွန်တော်တို့ဒီ switch ဘက်မှာကျွန်တော်စပြီးစစ်ပြမယ်နော် to show Etherchannel summary sorry Okay အဲ့ဒီကိုကြည့်လိုက်ရင်ကျွန်တော်တို့ဗာလဲဆိုလို့ရှိရင်ဒီမှာကျွန်တော်တို့ group 4ကိုကျွန်တော်တို့မှာနော် port channel 4ကိုတွေ့ရမယ်ဒီမှာဒီ E0/1/0 နဲ့ 1/1 ဒီ port နှစ်ပေါ့နော်ဒီ port နှစ်ပေါ့ 1/0 နဲ့ 1/1 ဒီကျွန်တော်တို့ P flag ပြထားတဲ့အတွက်ကြောင့်မလို့ in use ဖြစ်နေရဒီမှာကျွန်တော်တို့တခုထူးကြမှာ protocol ဒီကျွန်တော်တို့ NACP ကိုသုံးလာတယ်ဒါပေမဲ့တခုထူးကြတာဒီမှာကြည့်လိုက်ဒီ port 4မှာဒီ RU လို့ပြနေကျွန်တော်ဒါကိုကျွန်တော်အပေါ်မှာ interpret လုပ်ရမယ် R ဒီကျွန်တော်တို့ဗာလဲဆိုရင် layer 3 U ဒီ in use ဒါဆိုကျွန်တော်တို့က layer 3မှာအသုံးပြုနေရလို့ပြောလိုက်တာဖြစ်တယ်အပေါ်က port နှစ် port ဒီဘက်က Etherchannel ဒီဘက်က Etherchannel အဲ့ဒီ Etherchannel ကဗာလဲဆိုရင် SU လို့ကျွန်တော်တို့ layer 2မှာအသုံးပြုနေတယ်ဒီဘက်အောက်ဆိုရင်ကျွန်တော် RU ဗာလဲဆိုရင်ကျွန်တော်တို့ layer 3မှာအသုံးပြုနေတယ် Okay ဒါမှကျွန်တော်နောက်ဒီဘက်မှာ to show Etherchannel summary နဲ့ကြည့်ရဲဒီမှာဆိုရင်ကျွန်တော်တို့ RU ဆိုပြီးတော့ကျွန်တော်တို့ပြနေလိမ့်မယ်ဒီမှာဆိုရင်ကျွန်တော်တို့က port channel group တွေဒီဘက်နဲ့ဒီဘက်ကျွန်တော်မတူလဲရတယ်ကိစ္စမရှိဘူးဆိုတော့ကျွန်တော်verify လုပ်ရတာဆိုကျွန်တော်တို့ဒီ layer 2လဲရပြီကျွန်တော် layer 3လဲကျွန်တော်တို့စောက်လုပ်ပြီးပါပြီဒါမှကျွန်တော်တို့တကယ် layer 2တကယ် layer 3ဘယ်လိုအသုံးပြုကြမလဲစပြီးစဉ်းစားမယ်စပြီးစဉ်းစားတဲ့အခါမှာကျွန်တော်တို့ဒီမှာဆိုရင်ကျွန်တော်က switch 10/နဲ့101ကိုကျွန်တော်တို့ဒီ port နှစ်ခုကိုကျွန်တော်တို့တစ်ခုလေးဖြစ်ပေါင်းလိုက်တယ်
အဲ့တစ်ခုလည်းဖြစ်ပေါင်းလိုက်တာဒီဘာလဲဆိုလို့ရှိရင် do show INDBC ဘာလဲဆိုရင် port channel 4အဲ့ဒီ port channel 4ဒီဘာကိုကိုစားပြုလဲဆိုရင် E1/0 နဲ့ 1/1 ကိုစားပြုတယ်ဆိုတော့ကျွန်တော်တို့က IP ပေးမယ်ပေါ့ IP ပေးတဲ့အခါမှာကျွန်တော်တို့က 1/0 1/1 ဆိုပြီးတော့ဒီ interface တွေအောင်မှာတော့မပေးတော့ဘဲနဲ့ဘာဟောပဲပေးရမယ်ဆိုရင် port channel 4ကိုပဲပေးလိုက်မယ်အဲ့ဒီ port channel 4ကို IP ပေးလိုက်ချင်းဒီကျွန်တော်တို့ဘာလဲဆိုရင် 1/0 နဲ့ 1/1 ကို IP ပေးလိုက်တာနဲ့တူပဲဒီမှာဆိုကျွန်တော်တို့က physical အရာနှစ် port ရှိနေပေမဲ့ logically ကသူဒီတစ်ခုတည်းဖြစ်နေတာဖြစ်တယ်โอเคမှာ logically ရတစ်ခုလေးဖြစ်နေရအဲ့မှာကျွန်တော်တို့ဗာလဲဆိုရင် IND port channel 4လဲဝင်လိုက်မယ်အဲ့ဆိုကျွန်တော် IND port channel 4လဲဝင်ပြီးကျွန်တော်ဘာပေးမလဲဆို IP ပေးလိုက်မယ် 1.168.1.1.5.2.5.0 no check ဆိုပြီးကျွန်တော်ရိုက်လိုက်မယ်ပြီးမှကျွန်တော်ဒါဘာလဲဆို EN ကြည့်ပြောင်းလိုက်မယ်နော်ဒီမှာကျွန်တော်1နဲ့ online မယ်ဟို wine test နဲ့ online မယ်ပြောချင်နေပဲဒီ 192.168.0.0 နဲ့စတဲ့ interface တွေမှန်သမျှEN ကြည့်ပြီးအုံလို့ပြောတာဖြစ်တယ် okay ဒီမှာကျွန်တော်တို့port channel 4ကဒီဘက်မှာ IP ပေးပြီးပါပြီကျွန်တော်ဒီမှာ switch 4ကိုသွားမယ် switch 4သွားပြီးဆိုဘာလဲဆိုဒီမှာport channel 5ကို IP တော့ပေးမယ် AND port channel 5 okay IP address 192.168.1.2.5.2.5.0 okay မှာ no router ညံ့ကြပြီး1နောက် 192.168.1.0.0.4.255 okay 2ဒီမှာကျွန်တော်မှာဆိုရင်နေပါတက်သွားပြီပေါ့နော်ဒီမှာဆိုကျွန်တော်တို့ R2 နဲ့ R4 နဲ့ကြာမှာပါလဲဆိုကျွန်တော်နေပါတက်သွားပြီ EN ကြပြီး online လို့ကြောင်းမလို့ဒါဆိုရင်တို့နဲ့ကြာမှာနေပါတက်သွားပြီဒါမှကျွန်တော်ပို့ပြီးတော့ဖြစ်ချင်တယ်ဆိုလို့ရှိရင်ကျွန်တော် VLAN ဆောက်ချင်တယ် VLAN ဆောက်တာကျွန်တော်တို့ VLAN ဆောက်တဲ့သင်ခန်းစာကြီးလည်းကြည့်လို့ရဒါမှမဟုတ်ကျွန်တော် VLAN အကြောင်းနားမလည်သေးရင် VLAN သင်ခန်းစာကြီးတော့ကြည့်လို့ရတယ်ဒါမှမကြည့်ကျင်သေးဘူးဆိုလို့ရှိရင်လည်းကျွန်တော်ဒီမှာဆိုရင်အလွယ်လေးလုပ်ပြသွားမှာပေါ့နော်ကျွန်တော် VLAN တက်ဆောက်မယ်ကျွန်တော်တို့ switch 1 switch 2 switch 3မှာကျွန်တော်တို့ VLAN ဆောက်မယ်ဂျားတွေကကျွန်တော်တို့ port channel တွေကိုဒီမှာ ECO/1 တို့ ECO/1 တို့ဒါတွေကျွန်တော်ဒီ port တွေကျွန်တော်တစ်ခုတည်းအနေနဲ့ပေါင်းတာဖြစ်တယ် logically ရပါအဲ့ဒီ logically ရပေါင်းတဲ့တစ်ခုကိုကျွန်တော်ဘာလို့ဆိုတော့ track အနေနဲ့အသုံးပြုမယ်ဒါကိုကျွန်တော်တို့က layer 2အသုံးပြုရလို့ခေါ်တယ်ပေါ့နော်okay ဒါဆိုမျိုးကျွန်တော် VLAN တက်အရင်ဆောက်မယ်ဆောက်ပြီးသွားရင်VLAN တက်ဆောက်ပြီးသွားရင် okay ထွက်လာမယ်ပြီးသွားရင်ကျွန်တော် VLAN တက် interface တွေဝင်မယ်ဒီလည်း interface တွေဝင်ပြီးတော့ no check ပြိုင်မယ် IP ပေးမယ် 192.168.10.1 1.25.25.0 okay ကျွန်တော်ကဒီမှာ E0/1 E0/0 နဲ့ E0/1 နဲ့ကိုကျွန်တော်တို့ဗာလဲဆိုရင် track အနေနဲ့ထားကြတယ်ဒါပေမဲ့ track အနေနဲ့ထားမယ်ဆိုကျွန်တော်တို့က port တစ်ခုချင်းစီကိုတွားပြီးတော့E0/0 အောက်ထဲဝင်ရ track လို့ပြော E0/1 အောက်ကိုပဲ track လို့ပြောအဲ့ဒီလိုပြောနေကြရမလို့ဘာလို့လဲဆိုရင်အဲ့ဒီနှစ်ခုကျွန်တော်တို့က logically ရတစ်ခုတည်းပေါင်းထားတဲ့ interface ကြီးရယ်အဲ့ဒီ interface ကြီးဗာလဲဆိုရင်ကျွန်တော်တို့ကဘာလဲဆိုလို့ရှိရင်ဆိုရင် E0/0 နဲ့ E0/1 နဲ့ကိုပေါင်းထားတဲ့ port channel ဒီပါလဲဆိုရင် port channel 1 okay IND port channel 1နဲ့ဝင်နိုင်မယ် port channel 1နဲ့ဝင်ပြီးကျွန်တော်တို့ဒီပါလဲဆိုလို့ရှိရင်အရင်ဆုံးကျွန်တော်တို့ဒီ multi layer switch မှာဆိုလို့ရှိရင် trunk စောင့်မယ်ဆိုရင်ကျွန်တော်တို့ကအရင်ဆုံး encapsulation type ကိုအရင်ပြောပြရတယ် switch port trunk encapsulation .1 view super mode trunk okay ဒါကိုကျွန်တော်အရင်ရလိုက်မယ်ပြီးတော့ဒီတိုင်းပဲဒီဘက်က interface မှာလည်းပဲကျွန်တော်တို့က trunk ဆောက်ကျင်တယ် trunk ဆောက်ကျင်တဲ့အတွက်ကြောင့်မလို့ဒီဘက်က interface တစ်ခုချင်းစီဝင်ပြောမနေတော့ဘဲနဲ့သူကဆိုင်တဲ့ interface ဒီပါလဲဆိုလို့ရှိရင်2ရယ်3ရယ်ပေါ့နော်ဒီ2ရယ်3ရယ်ဒါဆိုတော့ဘာလဲဆိုရင်သူက port channel 2 switch port trunk .1 view super mode trunk to show IND trunk နဲ့ဘယ်ဆိုင် trunk ဖြစ်နေလဲဆိုတော့ကျွန်တော်တို့ကြည့်ကြည့်ရမယ် okay ဒီမှာဆိုရင်ကျွန်တော်တို့ trunk ဖြစ်နေတဲ့ port တွေဒီပါလဲဆိုရင် port channel 1နဲ့ port channel 2ဒါဆိုအရင်တော့ဆိုကျွန်တော်တို့ E0/0 လို့စသဖြင့်ဒါကြီးလာပြလို့ရှိရဲအဲ့ဒီလိုမပြတော့ဘဲနဲ့အခုပါဆိုကျွန်တော် port တွေနဲ့ port channel တွေနဲ့ကျွန်တော်တို့ကိုစားပြုပြီးတော့ပြနေတယ်ဘာကြောင့်လဲဆိုလို့ရှိရင်ဒီ port channel 1ဒီဘက်က E0/0 နဲ့ E0/1 ကိုကိုစားပြုပြီးတော့ဒီဘက်က port channel 2ဒီ E0/3 နဲ့ E0/2 ကိုကိုစားပြုရဲဆိုရင်တဲ့ဘက်ဒီ port တွေဒီပါလဲဆိုတော့ကျွန်တော်တို့ track တွေ on လာတာဖြစ်တယ်ဒီပါဆိုကျွန်တော်တို့ save လုပ်လိုက်မယ်အခုကဘာလဲဆိုကျွန်တော် switch 1 ဘက်ကိုသွားမယ် okay switch 1 ဘက်မှာလည်းပဲကျွန်တော်တို့ဒီ
show IBID နဲ့ကြည့်ကျွန်တော်တို့မှာ port channel နှစ်ခုရှိရ1ဒီဘက်ကနှစ်ခုပေါင်းတာလား3ဒီကျွန်တော်ဒီဘက်ကနှစ်ခုကိုပေါင်းတာလားဒါကိုကျွန်တော် verification လုပ်ရှင် do show ether channel summary နဲ့ကြည့်လို့ရတယ် okay เนาะဒါဆိုကျွန်တော်တို့ဒီ IND port channel 1နဲ့ဝင်မယ်ကျွန်တော်ဒါ manually သွားပြီးတော့ trans ဆိုဖြစ်တဲ့ကြောင့်ကျွန်တော်သွားကြိုက်နေတာဖြစ်တယ်ပေါ့နော်sorryဒီမှာဆိုကျွန်တော်တို့ do show IND trans နဲ့သွားကြည့်လို့ရှိရင်do show IND trans နဲ့သွားကြည့်ရပါဆိုရင် port channel 1 port channel 3စားတဲ့ဥစ္စာဒီဘာလဲဆိုကျွန်တော်တို့ trunk ဖြစ်သွားပြီ okay mode ဒီကျွန်တော်တို့ on mode ကျွန်တော် manually သွားပြီးတော့ light on နေရဖြစ်တယ် okay ဒီမှာလေးပဲကျွန်တော်တို့ဒီ switch မှာလေးပဲကျွန်တော်ဘာလဲစောင့်လဲဆိုရင် VLAN တန်းစောင့်မယ် show VLAN brief နဲ့ကြည့်တော့မှာဆိုရင် VLAN တန်းဆောက်ပြီးသွားပြီအဲ့ဒီ VLAN တန်းဆောက်ပြီးအဲ့ဒီ VLAN တန်းတော့ကျွန်တော်ဘာ interface ကိုထည့်မယ်ဆိုရင် E1/0 ဆိုတဲ့ interface ကိုကျွန်တော်ထည့်လိုက်မယ် switch mode /support VLAN တန်း okay do show VLAN brief okay ဒါဆိုကျွန်တော်ဒီမှာဆိုရင် E1/0 ဒီဘာလဲဆိုရင်ကျွန်တော်ဒီ port ဒီဘာလဲဆိုရင်ကျွန်တော်ဒီ VLAN တန်းလေးကိုကြောက်သွားပြီ okay ဒါကိုကျွန်တော် configuration save လုပ်လာကြမယ်okay နောက်ကျွန်တော်ဘာလို့သွားမယ်ဆိုရင် sit 3ကိုသွားမယ်IND port channel 2 switch port I want to support mode trunk IND port channel ဘာလဲဆိုရင်3 do show IND trunk ဒီမှာဆိုတော့ကျွန်တော်ဘာဖြစ်ရလဲဆိုရင် trunk တွေဖြစ်ကုန်ပြီကျွန်တော်ဘာလဲဆိုရင်မှာ mode ဒီ on ဆိုပြီးပြနေရဲ့အဲ့ဘာလဲဆိုရင်ကျွန်တော်တို့ manually on လာတာကျွန်တော်ခုန online လိုက်ဖြစ်တယ်နောက်ဆိုကျွန်တော်ဒီမှာဆိုရင်ဘာစောင့်မယ်ဆိုဒီမှာလည်းကျွန်တော် VLAN တန်းစောင့်ရမယ်ဒီမှာဆိုကျွန်တော် VLAN တန်းစောင့်ပြီးပါပြီနောက်ဆိုကျွန်တော်တို့ဒီကြားထဲမှာဆိုရင်ကျွန်တော်ဘာလဲဆိုရင် Ether channel အားလုံးစောင့်ပြီးပါပြီစတိုင်းမှာကျွန်တော်တို့ VLAN တန်းလေးစောင့်ပြီးပါပြီပေါ့နော်အဲ့ဆိုကျွန်တော်တို့ကပထမဆုံးစောင့်ဒီ switch 40ရအောင်ဒီကျွန်တော်ဒီ PC ကနေပင်းကြည့်မယ်ပေါ့နော်ဒီ PC ကနေပင်းဖို့အတွက်ဆိုရင်ကျွန်တော် PC ကို IP ပေးမယ်IP ဘယ်လိုပေးရလဲဆိုရင် IP က192.168တော့ဒါဒီကျွန်တော်တို့ VLAN တန်းထဲမှာရှိနေဖြစ်တယ်ဒီပေါ့ပါနော်ဒီ switch မှာဆိုကျွန်တော် VLAN တန်းဆောင်လာတယ်အဲ့ဒီ VLAN တန်းမှာကျွန်တော် IP ပေးထားတယ်အဲ့ဒီ IP ကိုကျွန်တော်ရဲ့ဒီ set ရဲ့ default gateway ဖြစ်တော့မှာ okay ကျွန်တော်ဒီမှာ switch 2မှာသွားကြည့်လိုက်ရင် do show VLAN brief sorry do show IND brief တော့ကြည့် VLAN တောက်ပေးထားတဲ့ IP ဒီ10.1ဒါဆိုရင်သူ့ရဲ့ကျွန်တော် set number ဒီပါလဲဆိုရင်10.10နဲ့ကတခုဖြစ်တယ်ကျွန်တော်တို့ဥပမာဆိုကြပါစို့10.10ဆိုပြီးပေးလိုက်ပါเนาะ10.10ဆိုပြီးပေးလိုက်ဒါဆိုရင်သူ့ရဲ့နောက်က set number ပြီးရင်သူ့ရဲ့ default gateway 0.168.10.1သူ့ရဲ့ကျွန်တော်ဒါ VLAN 10ရဲ့ default gateway okay အဲဆိုရင်ကျွန်တော်တို့စပြီးတော့ pin တဲ့အနေနဲ့ pin 192.168.10.1သူ့ရဲ့ default gateway ကိုအရင်ပေးကြည့်ကျွန်တော်နေအရေးပဲဒီ DPC ဒီကျွန်တော်ဒီဂျားတွေက Ether channel ဆောက်ထားတဲ့ဒီ port တွေပေါ်ကနေပြီးတော့ကျွန်တော်ဒီ switch 2 ထိသူကရောက်နေတယ် okay ဒါဆိုကျွန်တော်ဒီဘက်က switch 4မှာရှိနေတဲ့ IP ကိုပေးမယ် switch 4မှာရှိနေတဲ့ IP ဒီဘာလဲဆိုရှင် to show IP IND brief ဒါဆိုကျွန်တော်တို့ 1.2 ပေါ့ဒါမှကျွန်တော် loopback interface တခုစောက်လိုက်မယ်ပေါ့နော်loopback interface အကြောင်းကိုလည်းကျွန်တော်တို့မသိရင်ကျွန်တော်ဒီကခဏထားလိုက်ပါတော့ကျွန်တော်တခြား OSP ရတို့ဘာလို့ကြည့်လို့ရမှာလဲ loopback interface အကြောင်းကျွန်တော်တို့ထပ်ပြီးအကျယ်တဝေရှင်းရမယ် loopback interface ဒီကျွန်တော်တို့ virtual interface တခုပဲဖြစ်တယ်သူ့မှာကျွန်တော် physical port မရှိဘူးဒါကျွန်တော်ကtesting အတွက်သုံးတယ်နောက်ပြီးကျွန်တော်တခြားသောကျွန်တော်ရည်ရွယ်ချက်တွေလည်းသုံးတာရှိရဲကျွန်တော်အများစုသာပြီးတော့ testing အတွက်ကျွန်တော်သုံးကြတယ်ပေါ့နော် loopback interface မှာကျွန်တော်ဒီ IP address ပေးလိုက်မယ်ဆိုလို့ရှိရင်172.60.1.1 ဆိုပြီးပေးလိုက်မယ် 255.255.255.0 ဆိုပြီးထားလိုက်မယ် okay ပြီးတော့ကျွန်တော် router NGRB 1ဆိုတဲ့နေရာကိုသွားမယ်ပြီးတော့ network 172.60.1.0
sorry ကျွန်တော် wine cast နဲ့ပဲ on မယ်နော် to show IP ပြန်ကြည့်ရပြီ IND brief နဲ့ကြည့်ရင်sorry အဲ့ဒီနဲ့ကြည့်ကျွန်တော်တို့မှာဆိုရင် loop back 0ကိုကျွန်တော်တို့ဖားလဲဆိုလို့ရှိရင် EN ကြပြီး on ပါပြီဒါဆိုကျွန်တော်ဒီဘက်ကနေပြီးတော့ pin ကြည့်မှာပေါ့နော်အရင်ဆုံးကျွန်တော်ဒီမှာရှိနေတဲ့ switch 4ရဲ့ IP ကိုအရင်ပေးကြည့်မယ် switch 4ရဲ့ IP ဒီပါလဲဆိုရင် switch 4 IP ကျွန်တော်ဒီမှာ 1.2 ကိုကျွန်တော်အရင်စပြီးတော့ pin ကြည့်မယ်ဒီ PC ကနေစပြီးတော့ pin ပါနော် pin 192.168.1.2 okay ဒီမှာ 1.2 ကို pin လို့ရတယ်ဒါဆိုရင်သူ့အနောက်မှာရှိနေတဲ့ network ဖြစ်တဲ့ဘာကို pin လဲဆိုကျွန်တော်တို့ 172.16.1.1 MP 172.16.1. Sorry ကျွန်တော်ဟိုအကြီးတော့ပြလိုက် IP တော့ပြလိုက်တာဖြစ်ပါတယ်မှားပါပြီ sorry ဒီကျွန်တော် IP ပြန်ပေးလိုက်မယ် pin နဲ့ IP နဲ့မှားပါနော်pin ရရမှာ okay ဒီမှာဆိုရင်ကျွန်တော်ဗါလဲဆိုရင်ဒီ switch 4မှာရှိနေရကျွန်တော်အနောက်ကနောက်ဝက်အထိသွားနေလို့ကျွန်တော်ယူဆမယ်ဒါဆိုကျွန်တော်ဒီမှာပြောချင်တဲ့အဓိပ္ပာယ်ဒီကျွန်တော်တို့ရဲ့ layer 2 ether channel ဒီလည်းကောင်းကောင်းအလုပ်လုပ်တယ် layer 3 ether channel ဒီရဲ့ကျွန်တော်ဗါလဲဆိုရင်ကောင်းကောင်းအလုပ်လုပ်တယ်ပြောချင်တဲ့အဓိပ္ပာယ်ဒီ PC ကနေပြီးတော့ဒီ switch 4ထိသွားနေရသွားရဲ့ LAN တစ်ချောင်းမှာသူဒီ layer 2 ether channel ကိုလည်းဖြတ်သွားတယ် layer 3 ether channel လည်းဖြတ်သွားတယ်ဒါဆိုကျွန်တော်တို့ကောင်းကောင်းဒီ tutorial မှာဆိုရင်နားလည်သွားပြီဖြစ်တယ်နားလည်ပါပြီဆိုရင် layer 2 ether channel ဆိုတာဘာကိုပြောရလဲlayer 3 ether channel ဆိုရင်ကျွန်တော်တို့ဘယ်လိုနေရာမျိုးမှာသုံးရလဲဆိုတော့ layer 2 လို့ပြောလိုက်ရဆိုတဲ့အတွက်ကြောင့်မို့ကျွန်တော်ကသူကအဲ့ဒီ port channel ကိုကျွန်တော်တို့ဒီ switch port တစ်ခုလိုမျိုးVLAN နေပေးမလား sorry ကျွန်တော်တို့ဒီမှာ trunk နေစောင့်မှာဒါမှမဟုတ်ကျွန်တော် VLAN တွေကိုထည့်မလားအဲ့လိုသုံးလို့ရတယ်ဒီတိုင်းပဲ layer 3 ether channel ပြောရတဲ့အတွက်ကြောင့်မို့ကျွန်တော်ဒီ channel ကိုကျွန်တော်တို့ဒီ IP ရေးပေးမလားrouting protocol တွေ on မှာစသဖြင့်သုံးလို့ရတယ်ဒါဆိုရင်ဒီ tutorial မှာရှိရဲ့အနှစ်ချုပ်ဒီဘာလဲဆိုရှင် layer 2 ether channel ဘယ်လိုစောင့်မလဲ layer 3 ether channel ဘယ်လိုစောင့်မလဲတကယ်ကျွန်တော်တို့တကယ်အသုံးပြုတဲ့အခါမှာလည်းပဲဘယ်လိုမျိုးဟိုrequirement အနေနဲ့ဘယ်လိုမျိုးအသုံးပြုလဲဆိုတော့ကျွန်တော်ရှင်းပြမှာဖြစ်ပါတယ်ဒီ tutorial တော့ကျွန်တော်ဒီလောက်ပါပဲကျေးဇူးတင်ပါတယ်